Hello, guys, girls. My name is Wang from Color again from Codominia.com. You think I'm a general one? Shepherd France who promote Lila, story day, pure internet story go Lila. Did you think I'm a general sequel? Story go Lila to think Chabi Tome. The Kubi other she's own case story, the sequel I've been case story to me. Case story to our internet story, external story to wait. I mean, ဒီ database ထည့်သွင်းလုပ်ကြည့်ရင်အရင်အသာမှုရှိတယ်ကျွန်တော်တို့ data တွေအပြင်တရားနေဖြစ်ဖြစ် website ကနေဖြစ်ဖြစ်တခြားနေရာနေ user ရဲ့ interact ကပဲဖြစ်ဖြစ်ထည့်သွင်းတူလောင်မယ်တူလောင်တဲ့ခါကျရင် database ထဲမှာထည့်သွင်းတူလောင်ထားလို့ရနိုင်တယ်ရဖို့ရတယ်ပေါ့အဲဟို data အသေးတူလောင်မိတာလေနော်ပြီးတော့ database ကိုဒီအဲ့ဒီ database ကိုပိုင်ဆိုင်တဲ့ application ကလည်းဝင်ဝင်ရှိရဲ့ခြား application ရဲ့အဲ့ဒီ database ကိုလမ်းယူအသုံးပြုခြင်းအသုံးပြုလို့မရအောင်မခင်SQLite ကလည်းဘာလဲရတခုလို့လည်းပြောလို့ရပါတယ် SQLite ရဲ့အတာချက်ကတော့ self contained self contained ဆိုတာ SQLite တခြားဟိုတခြား plugin တွေတခြားဟို Windows system တွေတခြား program တွေရဲ့အထောက်အကူတွေပါတယ်မလို့ဘူး self contained သူထဲမှာလည်းအားလုံးအပြည့်စုံပါပြီးတာ serverless server မလို့ဘူးသူက design ရဲ့ design နဲ့ transaction နဲ့တစ်ခါ request လုပ်ပြီးတော့အဲ့ request ပေါ်မှာတို့ data တွေအများကြီးလမ်းပို့လို့ရတယ် transaction လုပ်လို့ရတယ်ဒီကြောင့်မေးဆွေလို့ SQLite ရဲ့နည်းနည်း advance မှာသင်ရလိမ့်မယ်ပြီးတော့ query ဖတ်ဖို့အတွက် standard SQL ပါတယ်ကိုအသုံးပြုလို့ standard SQL ပါတယ်ဆိုတော့ MySQL ပါပဲနော် SQL ပါတယ်ဆိုတော့ actual statement တွေပေါ့ဗျာ statement ပါတယ်ရဲ့တွေကိုအသုံးပြုလို့ခဏခဏမေးဆွေလို့ကျွန်တော် statement တွေကြောင့်လက်တွေ့ပြခဲ့မယ်အဲ့တော့ SQL class database ကို programmatically တည်ဆောက်နိုင်တယ်လို့ third party software ရဲ့အသုံးပြုလို့လည်းတည်ဆောက်နိုင်တယ်ကြွတည်ဆောက်ထားတဲ့ database တော့ data package name နဲ့ package name မြင်းဆောင် database မှာသိမ်းဆည်းထားတယ်အဲ့တော့ကျွန်တော် database တစ်ခုတည်ဆောက်လိုက်ပြီဆိုရင်တည်ဆောက်လိုက်တဲ့ database ကအဲ့ဒီနေရာမှာကြည့်ရမှာပေါ့ data ပြီးတော့ကျွန်တော်တို့ဒီ application ရဲ့ package name ပြီးရင်အဲ့ထဲမှာမှာ database ကိုသွားအဲ့ database ထဲမှာတည်ဆောက်ထားတဲ့ database ရဲ့နာမည်ရှိလိမ့်မယ် okay အဲ့တော့ကျွန်တော်စပြီးတော့နည်းနည်းလေ့လာကြည့်အောင် what we learn ကျွန်တော်တို့လေ့လာမှာပါတယ်လေ how to use SQLite database SQLite database ကိုဘယ်လိုအသုံးပြုမလဲ database schema ဆိုတာတော့ဘယ်လိုပြောမလဲစီမံကိန်းပေါ့ဗျာဟို scheme ဆိုစီမံကိန်းမလားအဲဟို database ကိုတည်ဆောက်မှာလိုတဲ့ချက်လက်တွေအားလုံး schema လို့ခေါ်ရမယ်ပြီးတော့ database query database တွေကနေကျွန်တော် template တွေကိုဘယ်လို query ဖမ်းမလဲပေါ့ပြီးရင် database ကမှာ android မှာအသုံးပြုတဲ့ SQLite open helper class တောင်းကျွန်တော်လေ့လာမယ် SQLite open helper class ကကျွန်တော်တို့ database ကိုတည်ဆောက်ပေးနိုင်တယ်ပြီးတော့ database ကိုကျွန်တော်တို့ interact လုပ်မယ် developer အနေနဲ့နှမ်းပြီးတော့ data အတွင်းထုတ်တွေလောက်တော့မယ်ဆိုသူကပေါင်းကူတရာအဖြစ်ကျွန်တော်တို့ကိုကူညီပေးလိမ့်မယ်အဲ့ဒီပေါင်းကူတရာအဖြစ်ဒီကူညီပေးတဲ့ SQLite Open Helper ကိုအသုံးပြုပြီးမှကျွန်တော်တို့ကအဲ့ဒီနံပါတ်5မှာရှိတဲ့ SQLite database ကို database object ကိုရယူမယ်အဲ့ဒီ object ကိုရယူပြီးမှကျွန်တော်တို့ကနောက်တစ်ဆင့်မှာအဲ့ဒီ object ကိုရယူမယ်ရယူရင်တော့ starting app starting အလုပ်လုပ်လို့ရပြီbutter database design database design ကျွန်တော်နှစ်မျိုးသင်ပေးမယ်အခုက better database design ကတော့ဒုတိယတစ်မျိုးပေါ့ပို့ပြီးတော့ကောင်းတဲ့ database design ပြီးကျွန်တော်အဲ့ database တွေကို data တွေ insert လုပ်ရတာတဲ့မယ် database ထဲက data တွေကိုရှာဖွေပြီးတော့ကျွန်တော် application မှာပေါ်ပြခြင်းကိုသင်မယ်ပြီးကျွန်တော် data query tool ဆိုရယ် data query tool ဆိုတာကတော့အပေါ်ကနံပါတ်6ကလည်း data တွေကို database တွေကရှာပြီးတော့ပေါ်ပြတာပဲဒါပေမဲ့နံပါတ်10ကကြတော့ quadhatchet 2ပေါ့နော် database query tool quadhatchet ကမတူညီတဲ့ပုံစံနဲ့ကျွန်တော် data ကို query ဖတ်မယ်အဲ့လိုပဲ data delete ရှိမယ် update ရှိမယ် data delete to okay data delete to လေးတုံးမယ်တုံးချင်မှလည်းတုံးရမယ်အတူတူပဲမိတ်ဆွေတို့အပေါ်တစ်ခု data query ကိုတော့ပေါ့အောင် data delete လေးတော့ပေါ့အောင်မယ်အဲ့လိုပဲ data insert ရဲ့ data insert to ရဲ့ဒီ method တွေကိုကျွန်တော်အသုံးပြုသွားမယ်လက်တွေ့အလုပ်လုပ်သွားမယ်အဲ့တော့ align ဝင်ဝယ်ဝင်လာတဲ့မဟုတ်ပါဘူးခေါင်းစဉ်ကျွန်တော်မပြောင်းထားလို့
ဒီကလောရအချိန်တအားကြာကျွန်တော်အမြင်နဲ့အာရုံမဆိုင်နိုင်ဘူးဒီ PowerPoint ဟောဒါပေမဲ့ရှင်းပြရလွယ်တဲ့အတွက်ကြောင့်ကျွန်တော်ဒါကိုသုံးတာအဲ့တော့နံပါတ်1ကျွန်တော်တို့က application တစ်ခုရှိတယ်လို့မိတ်ဆွေယူစားလိုက်ပါကျွန်ရဲ့ application ရဲ့ user name နဲ့ color ကိုဖြည့်ဖို့အတွက်အပွက်နှစ်ပွက်ရှိတယ်ပြီးတော့ user name ရဲ့ color ကိုလို့ဖြည့်ပြီးတော့ save button ကိုနှိပ်ခဲ့မယ်အဲ့ဒါဆိုကျွန်တော်တို့ဘာဖြစ်သွားမလဲအဲ့ဒီ save button ကိုနှိပ်လိုက်တဲ့ကျွန်တော် database တဲ့ကိုဟဲ့ user name နဲ့ color ကိုတော့တိတ်မိမယ်ပြောတာတော့လွယ်တာပေါ့ database တဲ့ဆိုတော့ကျွန်တော်ရဲ့ database ကဘယ်ဟာလဲဘယ်လိုတည်ဆောက်မလဲကျွန်တော်စဉ်းစားကြမယ်အဲ့တော့ဟုတ်ပြီ UI ကတော့ဒီလိုပုံစံလေးပေါ်နေမယ်ကျွန်တော်ဘယ်လိုအလုပ်စလုပ်မလဲ user interface class ဖြစ်တဲ့အဲ့ဒီ class တော့ဒီကောင် host လုပ်မဲ့ class ပေါ့ activity class အဲ့ဒီ activity class မှာဘာတွေရှိမလဲလို့ကျွန်တော်တစ်ချက်သွားကြည့်ကြမယ်အဲ့တော့ဒါ application တစ်ခုရှိမယ် activity class main activity ပေါ့ဒီကောင် main activity ကဒီ main dot xml ဒီရုပ်ထွက်က main dot xml နော်ဒီရုပ်ထွက်က main dot xml သူ့ကို host လုပ်ထားပါလေနော်အဲ့တော့ဒီထဲမှာကျွန်တော်တို့က method 4ခုရှိမယ် insert update delete query database ကို insert လုပ်မယ် update လုပ်မယ် delete လုပ်မယ် query လုပ်မယ်ဒီ method 4ခုရှိမယ်အဲ့လိုပဲ DUI နဲ့ဟာပေါ့ဗျာ edit text ဒီကြီးညာထားမယ် declare လုပ်ထားမယ် initialize လုပ်ထားမယ် lower pattern ဒီ declare လုပ်ထားမယ် initialize လုပ်မယ်ဒါဒီ class ထဲမှာဖြစ်နေမဲ့လုပ်ငန်းတွေကျွန်တော်ပုံမှန်လုပ်နေကြအလုပ်လေးပဲအဲ့ဒါ okay အဲ့တော့မှကျွန်တော်တို့ကပြည့်တက်က username နဲ့မှာစာရိုက်ထည့်လိုက်ရင် username ရိုက်ထည့်လိုက်မယ်ပြီးတော့ color ရိုက်ထည့်လိုက်မယ်ရိုက်ထည့်ပြီးတော့ save button တိုက်တာနဲ့ကျွန်တော်တို့ကအဲ့ဒီင်းစမတ်တက်ကရိုက်ထည့်လိုက်တဲ့ demo ကိုယူပြီးတော့ database ထဲမှာသွားသိမ်းမိမယ်။ Okay ဒီအတွက်ကြောင့်ကျွန်တော်ကတရားချိုးတင်စီစဉ်မှုပေါ့ database မရှိသေးဘူးချိုးတင်ပြင်ဆင်မှုလုပ်ထားတာ။အဲ့တော့ဟမလာပြီး SQLite Open Helper တဲ့။ဆိုတော့ကျွန်တော်တို့ကျွန်တော်မိတ်ဆွေတို့ပြခဲ့တယ် SQLite Open Helper ကျွန်တော်တို့ database တိစောက်ခွင့်ပေးတယ်။အဲ့လိုပဲ table တွေတိစောက်ခွင့်ပေးတယ်။ database ကို update လုပ်ခွင့်ပေးတယ်။ delete လုပ်ခွင့်ပေးတယ်။အဲ့လိုပဲအရေးအကြီးဆုံးချက်တွေဖြစ်မှာအကုန်လုံးကိုဒီထဲမှာပဲ SQLite Open Helper နဲ့ကျွန်တော်လုပ်လို့ရတယ်။အဲ့တော့ကျွန်တော် SQLite Open Helper class ကိုယူသုံးရမယ်။ဒီ class ကိုယူပြီးတော့ object တိစောက်ပြီးအသုံးပြုရင် database ဒီအဲ့ဒီ class ရဲ့ object ကိုကျွန်တော်ဖန်တီးရမယ်။ဖန်တီးလို့ရလာတဲ့ object ပေါ်မှာ object ကိုယူပြီးတော့ကျွန်တော် database တိစောက်လို့ရမယ်။ table တိစောက်လို့ရမယ်။database ရဲ့ data တွေကို query ဖန်လို့ရမယ်။ insert လုပ်လို့ရမယ်။ update လုပ်လို့ရမယ်။ delete လုပ်လို့ရမယ်။အားလုံးကဒီ SQLite Open Helper class ကနေဖြစ်နိုင်တဲ့ကိစ္စတွေ။အဲ့တော့ကျွန်တော်က SQLite Open Helper class နဲ့install on object တစ်ခုတည်ဆောက်မယ် object တစ်ခုတည်ဆောက်ပြီးလုပ်လို့မယ်အဲ့တော့အဲ့ဒီ object တစ်ခုဘယ်မှာတည်ဆောက်မလဲဆိုတော့ okay sorry သူထဲမှာ on create နဲ့ on aggregate method နှစ်ခုဒီသူ့ကိုစပြီး object တည်ဆောက်ပြီး ref ကျွန်တော် extend လုပ်ပြီးဆိုတာနဲ့ပေါ့နော် extend လုပ်ပြီးဆိုတာနဲ့ on create နဲ့ on aggregate ဆိုတဲ့ method နှစ်ခုရှိတယ်အဲ့ဒီ method က on create ကကြတော့ database ကိုတည်ဆောက်ပေးတယ် on aggregate ကကြတော့ database ကို aggregate လုပ်ပေးတယ်အဲ့ဒီမှာဒီကျွန်တော် database ကိုဆက်လုပ်ဖန်တီးမှာပေါ့okay အဲ့တော့ကျွန်တော်က bar class တစ်ခုတည်ဆောက်လိုက်တယ် database helper class တဲ့အဲ့ဒီ database helper class ကဟာဒီ sqlite open helper class ကို extend လုပ်ထားမယ်ဘာကြောင့် extend လုပ်ထားမှာလဲကျွန်တော်က data တွေအတွင်းထုတ်လုပ်ချင်တာဒီ class ကအတွင်းထုတ်လုပ်လို့ရရဆိုရင်လို့ဆိုကျွန်တော်က call မသုံးထားရင်ဘာမှလုပ်လို့မရဘူးအဲ့တော့ call သုံးမယ်ဘယ်မှာ call သုံးမလဲ database helper class ကနေဟာဒီ sqlite open helper ကို extend လုပ်ပြီးကျွန်တော်တို့ call သုံးမယ် okay extend လုပ်ကြရအောင်ကျွန်တော်implement လည်းရတယ် external လို့မရဘူးသူက sqlite open helper implement လုပ်ပြီးသုံးရမှာ implement ဆိုတော့ implement လုပ်ပြီးသုံးရမှာလို့တဘောထားလိုက်ပါ implement ကကျွန်တော်စဉ်းစားရတာပေါ့ကောကျွန်တော်ကဒီကောင် interface ပေါ့ဗျာเนาะ sqlite open helper interface ကလည်း implement လုပ်ပြီးသုံးတဲ့တဘောလည်းဖြစ်နိုင်တယ်သူ class ကိုကျွန်တော်အသွင်းနဲ့တွက်ကြည့်ပေးရမယ်ကဲထားလိုက်အဲ့တော့ database helper class ကနေပြီးတော့အဲ့ဒီ sqlite ရဲ့ sqlite ကိုကျွန်တော်က implement လုပ်လိုက်ပြီးဆိုတာနဲ့ကျွန်တော်တို့မှာ database helper class ဖြစ်တဲ့ sqlite helper ရဲ့အနေပြီးတော့ method နှစ်ခုဖြစ်တဲ့ on create နဲ့ on aggregate တို့ကိုကျွန်တော်တို့ override လုပ်ပေးရလိမ့်မယ်ခုကျွန်တော်တို့လာပြီးတော့ဟာမှလာပြီခုလုပ်လိုက်တာဗားတယ်လေ database helper class ကနေပြီးတော့ hey sqlite open helper class ကို implement လုပ်ပြီးသုံးပြီးလိုက်တာဒါဆိုရင်ကျွန်တော်ရဲ့ database helper class မှာလည်း hey on create ကိုလမ်းခေါ်လို့ရလို့ on aggregate ကိုလမ်းခေါ်လို့ရပြီအဲ့လိုပဲ sqlite open helper နဲ့ဖြစ်နိုင်တဲ့အချက်တွေအားလုံးကိုကျွန်တော်က subclass ဖြစ်တဲ့ database helper class ကနေခေါ်သုံးလို့ရပြီအဲ့တော့ number 1ကျွန်တော်လုပ်လိုက်တာဗားတယ်လေ get writable database ကိုလမ်းယူလိုက်တယ်အဲ့တော့ the gamma database ကိုတကယ်ယူတာကကျွန်တော်တို့ hey sqlite open helper ယူတာဒါပေမဲ့ sqlite open helper ယူရဆိုပေမဲ့ sqlite open helper implement လုပ်ထားပြီးဖြစ်တဲ့အတွက်ကြောင့်ဒီထဲကအချက်လက်တွေအားလုံးမတ်သက်တွေအားလုံးကျွန်တော် database helper class ကလည်းလမ်းယူလို့ရတယ်အဲ့တော့ကျွန်တော်ကလောလောဆယ်အတွင်ပြောလိုက်မယ်နှစ်ခုလုံးယူလို့ရတဲ့က database helper class ကိုပဲယူပြီးပြောလိုက်မယ်နှစ်ခုလုံးရရနော် database helper class ကနေပြီးတော့ get writable database ကိုယူလိုက်မယ်ဟဲ့ဒီ get writable database ကိုယူရင်ကျွန်တော်တို့ကို sqlite database ဆိုတဲ့ object တစ်ခုချပေးလိုက်မယ်အဲ့လို sqlite database ဆိုတဲ့ object တစ်ခုဒီမှာအပြာရောင်းနဲ့ချပေးလိုက်မယ်အဲ့ဒီ sqlite database object ကကျွန်တော်တို့ကို insert တို့ update တို့ delete တို့ query တို့လို့မတ်သက်တွေကိုတိုက်ရိုက်အသုံးပြုခွင့်ပေးတယ်
di SQL database object ပေါ့ဗျာเนาะအဲ့တော့ဒီ data driven database ကိုလမ်းယူလာရင်ကျွန်တော်ဘာ object ရလာမလဲဒီမှာများထုတ်ပြရတာ SQL database object တစ်ခုရလာပြီအဲ့ဒီ object ကိုအသုံးပြုပြီးမှကျွန်တော်က insert လုပ်လို့ရတယ် update လုပ်လို့ရတယ် delete လုပ်လို့ရတယ် query ဖြန်းလို့ရတယ်ပြီးကျွန်တော်အဲ့ဒီရလာတဲ့ demo တွေအားလုံးကို hello database ကိုတိုက်ရိုက်တော့ထည့်လို့ရပါတယ်ဒါမဲ့ဆိုရင်ကျွန်တော် mechanism အမြန်လေးပြန်ပြောမယ်။ကြွအဲ့တော့နံပါတ်1ကကျွန်တော်တို့မှာ hello UI ရှိမယ်။ UI နဲ့တန်ဖိုးတွေကိုကျွန်တော်တို့ထည့်လိုက်တာနဲ့ဟာမှာ application ထဲမှာ UI နဲ့တန်ဖိုးတွေဟို database ထဲထည့်ခြင်းတယ်ပေါ့။ထည့်ခြင်းတယ်ဆိုတော့ဘာလုပ်မလဲ။ database SQL open helper ဆိုရဲ class ရဲ့ object တစ်ခုတည်ဆောက်မယ်။ Okay မတည်ဆောက်ခင်ကျွန်တော်က SQL open helper class တစ်ခုလုံးကို database helper ဆိုရဲအဲ့ဒီ database helper class ထဲမှာ implement လုပ်ပစ်လိုက်တယ်ဒါဆိုရင် database helper class ကလည်း SQL open helper class ကတန်ဖိုးတွေကိုယူသုံးလို့ရတယ်ကြောင်ဝိုင်းဆိုကျွန်တော်တို့ကဘာလုပ်မလဲဆိုတော့ number 1 create readyback database ကိုယူမယ်ယူလိုက်တာနဲ့ကျွန်တော်တို့ return ပြန်ပြီးမှအဲ့လို SQL database object ကို return ပြန်ပြီးမယ်အဲ့ဒီ object ကိုအသုံးပြုပြီးမှကျွန်တော်တို့ကအဲ့ဒီ method တွေတိုင်းတန်ဖိုးတွေကို database ထဲကိုလမ်းထည့်ပါလိုက်မယ် okay နည်းနည်းတော့ရှုပ်နေအောင်မယ်ပူပါနဲ့လက်တွေ့ကြရင်ကျွန်တော်ဖြည်းဖြည်းစီတစ်ဆင့်စီဆက်သွားအောင်ပါအဲ့ database schema တော့ဘာကိုခေါ်လဲကျွန်တော်တစ်ချက်ပြရမယ် defining schema အဲ့ database တခုတည်ဆောက်ပြီဆိုရင်မိတ်ဆွေတို့ကျွန်တော်ပြောပြမယ်ကျွန်တော်ဘယ်လိုပြောပြလို့ရမလဲဆိုတော့ကျွန်တော် database တစ်ချက်ဖွင့်လိုက်မယ်ဖွင့်ပြီးတော့ဒါဥပဒါကျွန်တော် word တွေမှာ website တွေပါတည်ဆောက်အောင်တောင်းနေဟာအဲ့တော့ database တစ်ချက်ဖွင့်ပြီးတော့ကျွန်တော်က local host ဆိုပြီးတစ်ချက်သွားလိုက်မယ်အာပမာစာဖြစ်နေလို့အဲ့တော့ local host ဆိုပြီးတစ်ချက်သွားလိုက်မယ်ဒါကျွန်တော်ရဲ့ local host ပေါ့အခု web design တွေ web development တွေပြော GDPC နဲ့ Java နဲ့တွဲရတဲ့အတွက်သုံးလို့ဒါမှမဟုတ်ဆိုတော့ database တစ်ခုတည်ဆောက်မယ်ဆိုရင်တို့ database ကိုတစ်ချက်နှိမ့်လိုက်ပြီးတော့ database နိုင်မယ်ဆိုကျွန်တော်တစ်ချက်ပြရဥပမာပေါ့ TES DDY testing ဆိုတဲ့ database တည်ဆောက်မယ် collection ကိုကျွန်တော် UTF Unicode chars CI ဆိုပြီးတစ်ချက်ပြထားလိုက်မယ် create ဆိုဒါဆို database တစ်ခုတည်ဆောက်တာပဲအဲ့တော့ main ဆိုတော့ချက်ကြည့်လိုက်ရင်ကျွန်တော်ရေးလိုက်တဲ့မှာ testing ဆိုတဲ့ database ကိုရအောင် testing ဆိုတဲ့ database ကိုဖွင့်လိုက်အပေါ်မှာပြနေတယ်မှာ database ရဲ့ testing ရဲ့ database မှာကျွန်တော် table တွေပါမယ်တော့ကျွန်တော် table တစ်ခုတည်ဆောက်မယ်အတီတေဘယ်တစ်ခုဒီမှာတည်ဆောက်လိုက်မယ် DEST tag DBN table test table ထဲမှာ column ဘယ်နှစ်ခုပါမလဲလဲကျွန်တော်၄ခုလို့ပြောလိုက်မယ်ဒါဆိုရင် test table နဲ့ test table ဆိုတဲ့အမှကြည့်တာ test table ဆိုတဲ့ database ထဲမှာ test table ရပါပြီ column ၄ခုပြရအောင် ID ID ဆိုတာ integer data ကျွန်တော်ကဒီမှာ17လို့ပဲပြောထားမယ်တော့အလုံးကြီးခဏန်းရေတော့17လုံး integer data တိုင်းသူ့ကိုကျွန်တော်က auto increment ထားမယ် primary key ထားလိုက်မယ် primary ဆိုတာနှစ်ခုမရှိအောင် auto increment ဆိုတာတစ်ခုပြီးတစ်ခုတစ်ပင်းနှစ်လာမယ်စသဖြင့်သူ့လိုလိုတိုးသွားမယ် auto increase လုပ်သွားမယ် gr id ကအဲဒါပထမ user တယောက်အောင်ထည့်မယ်ဆိုအဲ့ဒီ user ကတစ်အဲ့ဒီ user ရဲ့ id က tip ဖြစ်နေမယ်ဒုတိယ user တယောက်ထည့်တာနဲ့သူ့လိုလိုနှစ် id က2ဖြစ်သွားမယ်ဘာဖြစ်လို့လဲ id က auto increment သူ့လိုလိုတိုးတက်နေမှာတစ်ပြီးတော့နှစ်နှစ်ပြီးတော့3ဆိုပြီးတော့တစ်စီပေါ့ plus plus လုပ်သွားမှာသင်ကျော်ကဒီမှာလာပြီးတော့ stud ရဲ့ student ဆိုတော့ဥပမာကျွန်တော် user name ထည့်လိုက်မယ်ခဏဟိုကျွန်တော်လက်တွေ့ပြရတဲ့မိတ်ဆွေရောမှာတော့ varchar variable character လို့ခေါ်တယ်တော့ဟိုစာရတမိုးထည့်တဲ့တမိုးပါပဲလွယ်လွယ်ပြောရင်2 2 5ထည့်တယ်အများဆုံးက2 2 5ပဲရမယ်အာပြီးရင်ကျွန်တော်က password user ရဲ့ password ကိုကျွန်တော်ပြောမယ် varchar လို့ပြောမယ်2 2 5ပဲထားမယ် okay ပြီးတော့ဒီမှာကျွန်တော်က password ပြီးသွားရင်နောက်ဆုံးက cid ပါ cd ပေါ့ user နေတဲ့မြို့ပေါ့သူက varchar 225လို့ကျွန်တော်ပြောလိုက်မယ်အာတခါတကြရင်ကျွန်တော်က default ထားတမိုးတက်မှတ်ထားလို့ရတယ်လို့ကျွန်တော်ကဒီမှာနားကိုနားလက်တိတ်ခံမလားမခံဘူးလားဒီလိုတတ်မှတ်လို့ရတယ်နားဆိုတာမထည့်လဲရတဲ့ rule column တွေပေါ့အဲ့တော့အခုကျွန်တော်ဒီမှာ save တစ်ချက်လုပ်လိုက်မယ် message တစ်ချက်ပြနေမယ်ဒီမှာ database ကျွန်တော် create လုပ်လို့ပြီးသွားပြီ database နာမည်က test အဲ့ database ထဲမှာရှိတဲ့ table နာမည်က test table အဲ့ထဲမှာကျွန်တော်တို့ဒီ test table เนาะသူထဲမှာကျွန်တော်ဖွင့်ချလိုက်ဖွင့်ချလိုက်ရင်ကျွန်တော်တိဆောက်ခဲ့တဲ့အဆုံးက database structure ကိုတစ်ချက်ပြန်ကြည့် ID ရဲ့ user name ရဲ့ password ရဲ့ cd ရဲ့တွေ့နေမယ်အခုကျွန်တော် demo တစ်ခုကို insert လုပ်ရမယ် ID ကိုကျွန်တော်မထည့်ဘူးเนาะအလုံးမထည့်လို့ကျွန်တော် auto increment လုပ်ခဲ့လို့ကျွန်တော်မထည့်လဲတူလို့တက်ပေါင်းထည့်ပေးလိုက်မယ် user name ကို ruyafky1 ရ wifi popular လို့ပေးလိုက်မယ် password ကို ruyafy1013လို့ကျွန်တော်ပေးလိုက်မယ်အာ1013လို့ပဲပေးမယ်အလွယ်ပဲ1013 mean cdo tachi tachi leik tachi လေးလို့ပေးလိုက်မယ်ပြီးတော့ google လို့တစ်ချက်နှိပ်လိုက်မယ်ပြီးရင် browse တစ်ချက်လုပ်လိုက်တာနဲ့ကျွန်တော်ဒီမှာတွေ့ရလိမ့်မယ် message ကိုဒီ testy ဆိုရဲ့ test table ဆိုရဲ့ထဲမှာတမိုးတရိုးဝင်နေပြီ row တစ်ခုဝင်နေပြီ idea 1 name wifi caller username password 123 serial target လေးအဲ့တော့ဟဲ့လို့ row တရိုးဝင်နေပြီအခုလောလောဆယ်အဲ့ကျွန်တော်တို့ကအဲ့ဒီလို table database တစ်ခုတည်ဆောက်ရမယ် database မှာမှာ data သိမ်းမဲ့ table တစ်ခုတည်ဆောက်ရမယ် table ထဲမှာသိမ်းမဲ့ column တွေတည်ဆောက်ရမယ် id ရဲ့ username ရဲ့ password ရဲ့ cd ရဲ့စသဖြင့်ပေါ့ကျွန်တော်တို့သိမ်းနေတဲ့ column တွေကပါတယ် username ရဲ့အာ
username ရယ် password ရယ် dual cd ရယ် identity card number တို့ကတော့ identity card number တို့ကတော့စားဖြစ်ပေါ့ဗျာဟို driving license တို့အဲ့လိုမျိုးမှတ်ထားလို့ရတဲ့ database ထဲမှာအဲ့ဒီ database ထဲမှာဒီလိုမှတ်တဲ့အကွက်လေးတွေကိုကျွန်တော်အခု ID အကွက်ရယ် username အကွက်ရယ် password အကွက်ရယ် cd အကွက်ရယ်ဒီလိုအကွက်လေးတွေကိုကျွန်တော်တို့က database ရယ် column တွေလို့ခေါ်တာ table ရယ် column တွေလို့ခေါ်တယ်အဲ့ဒီအကွက်လေးတွေရှိတဲ့နေရာတော့ကျွန်တော်ဒီမှာအပေါ်မှာနာမည်ပေးခဲ့တဲ့အတိုင်းပဲtable လို့ခေါ်တယ်ဟုတ်ပြီနော် test table table လို့ခေါ်တယ်အဲ့ဒီ table ကိုဘယ်ထဲမှာထည့်ထားလဲ host လုပ်ထားလဲ test database ထဲမှာဟောဒီ database ထဲမှာပေါ့ test database ထဲမှာ host လုပ်ထားလဲ test database မဟုတ် test database ကဲအဲ့တော့ device တစ်ခုတည်ဆောက်လို့ရတဲ့ database name လို့ရအဲ့လိုပဲ database name ထဲမှာမှာကျွန်တော် table တည်ဆောက်ပြီး data တွေတင်ရမှာမလားအဲ့တော့ database name လို့ရနံပါတ်1ပြီး database table name လို့ရအဲ့ database ထဲမှာတင်မဲ့ table name လို့ရ table ထဲမှာတင်မဲ့ column name လို့ရ column ထဲမှာတင်မဲ့ data တွေနောက်ပိုင်းညာထည့်သွင်းလိမ့်မယ်ဟုတ်ပြီနော်အဲ့တော့မိတ်ဆွေတို့သဘောနည်းနည်းပေါက်တယ်ဆိုရင်ပေါ့ကျွန်တော်တဲတန်တော့ရှင်းပြလို့မလွယ်ဘူးလीเนาะမလွယ်ဘူးမဟုတ်ပါဘူးဒါဆိုမိတ်ဆွေတို့ရှင်းလောက်တယ်ထင်တယ်ရှင်းလားမသိဘူးမရှင်းရင်ကျွန်တော်နည်းနည်းပြန်ပြောပြရမယ်ဗျာမရှင်းတာအမြင်လုံးမရှင်းပါကျွန်တော်ကအဲ့တော့နံပါတ်1ကကျွန်တော် database တစ်ခုတည်ဆောက်ပြီဆိုရင်ဘာလို့လဲမိတ်ဆွေတို့ကျွန်တော်ရေးပြမယ်စလုံးကြည့်လိုက်မယ်အဲ့တော့ DDBS database name လို့တယ်ဟုတ်ပြီနော်အခုကျွန်တော် database name ကို SCH one school လို့ပေးလိုက်မယ်ဟုတ်ပြီနော်ပြီးတော့ database အဲ့ဒီ database ထဲမှာရှိရဲ့ table လို့ရတယ် table ကိုကျွန်တော်က stu class လို့ပေးလိုက်မယ် class underscore db နဲ့ table လို့ပေးလိုက်မယ်ဟုတ်ပြီနော်ပြီးတော့အဲ့ဒီ table ထဲမှာထည့်မယ် column နေလို့ရတယ်ကျွန်တော်ကအဲ့တော့ column တွေကဘာလဲ user name တို့ဆိုရင် stu user name လို့ပေးလိုက်မယ်USERNAME username တို့က column တစ်ခုလို့မယ်အဲ့ဒါ username column ပေါ့ NAME username NAME come on username column ပြီးရင်ကျောင်းကနည်းနည်းချင်းကောင်းမလားချင်းကောင်းမလားချင်းလိုက်မယ် username ပြီးရင်ကျောင်းက password တို့က column တစ်ခုလို့တယ် PSSWD password ပြီးရင်ကျောင်းက CD တို့က column တစ်ခုလို့တယ် CND1 CD ပြီးရင်ကျောင်းက ID ပေါ့ဒါအဲ့ရိုးတစ်ခုစီအတွက်ကျွန်တော်က unique ဖြစ်မဲ့ id တစ်ခုလိုရတယ်အဲဒါမျိုး id x equal to id လို့ပြခဲ့ရမယ်ကဲအဲ့တော့ message ဝင်နေတဲ့အတိုင်းပဲ database တစ်ခုတည်ဆောက်တဲ့အခါမှာကျွန်တော် column တွေကဒီ၄ခုကတော့ကြိုက်လောက်တက်မှတ်လို့ရတယ်၄၀တက်မှတ်မှ30တက်မှတ်မှ20တက်မှတ်မှဒါပေမဲ့ကျွန်တော်က database တစ်ခုတည်ဆောက်ဖို့ဆို database name လို့ရတယ်ပြီးရင်သူထဲမှာ table တစ်ခုတည်ဆောက်အောင် table တစ်ခုမဟုတ်ပါဘူး10ခုခု20ခု90တည်ဆောက်လည်းရတယ်ဒါပေမဲ့ column တွေကိုတိုင်းသိမ်းလို့မရဘူးเนาะ table တည်ဆောက်ရင်သိမ်းမှရမယ်အဲ့တော့ table တစ်ခုတည်ဆောက်အောင်ပြီးမှ column တွေတည်ဆောက်အောင်ပေါ့အဲ့တော့ကျွန်တော်အခု database တစ်ခုပြန်တည်ဆောက်ပြမယ် database name လို့ရဆိုတော့ကျွန်တော်ဘာလုပ်လိုက်မလဲအာ browser ကိုသွားပြီးတော့ကျွန်တော် server ကိုတစ်ချက်ပြန်သွားပြီးဒီမှာ database တစ်ခုတည်ဆောက်မယ်နာမည်ကိုကျွန်တော်ဘာလို့တည်ဆောက်မလဲကျွန်တော် hello ပဲတည်ဆောက်မယ်နော် school ဆိုတဲ့နာမည်နဲ့တည်ဆောက်မယ်နော်အဲ့တော့ school college ကမပေးရရပါဒါတော့ထားလိုက်ကျွန်တော်လောလောဆယ်တကယ်လောက်တာမဟုတ်ဘူးနောက်မှတော့မြန်မာသားပြန်လာတက်လို့ဒီ collection တွေမပြောင်းလာတော့php header file မထည့်လာတော့အဲ့တော့ school ဆိုတဲ့ database ရပါတယ်ဒီမှာကြည့်လိုက် school ဆိုတဲ့နာမည်နဲ့ database တူတစ်ချက်ပွင့်လိုက်ဒီမှာဘာမှမရှိသေးဘူးအဲ့တော့ party ဆောက်ရမယ်လို့မိတ်ဆွေတို့ပြောကြတယ် database name ပြီးွားရင်ကျွန်တော်တို့ database ဝေးပြီး table name လို့လည်း table ကို class table လို့ကျွန်တော်တို့ party ဆောက်မယ် class class underscore table table အဲ့တော့ schema ဆိုတဲ့စီမံကိန်းတခါတည်း database ရဲ့အဲတို့တိဆောက်ပုံထည့်တွင်းပုံသူ့အလုံးလုံးပုံသူ့ထဲမှာပါမဲ့ column တွေဖွဲ့စည်းပုံဒါတွေအားလုံး schema လို့ခေါ်တာပါဒီဖွဲ့စည်းတိဆောက်ပုံတွေအားလုံးအဲ့တော့ table တော့ကျွန်တော်တို့ရလာပြီအဲ့ table မှာ column ဘယ်နှခုသိမ်းပါလို့တွန်းသိမ်းနေတဲ့ column ကအခုကျွန်တော်တို့၄ခုရှိရဲဆိုတော့အားလာ၄လို့ရေးလိုက်ပေါ့ဟုတ်ပြီနော်ဒါဆိုရင် table တိဆောက်လို့ပြီးွားရဲကျွန်တော်တို့က table name ကဘာလဲအော် come on ကိုနှိပ်ထားလဲ table name က class table လို့ဖြစ်နေတယ်နော်အဲ့တော့ message တိချလာခြင်းကျွန်တော် database name ပေါ်ထိမှာခြင်းနော်server local host ပေါ့ဒါ 10.0.0.1 local host ပဲပြီးရင်သူ့ရဲ့ database name က school ပြီးရင် table name က class table အဲဒီမှာ row လေးခုပါတယ် column လေးခုပါတယ် column number 1က id ဖြစ်ရမယ်လို့ကျွန်တော်ပြော id id ကတော့ကျွန်တော်က integer data type ပဲတော့ခဏတန်ဖို့17လုံးအထိအထည်ခံမယ်အခုဆရာထောင်ထောင်သိန်းသိန်းကလေးကလာတီတွကျပြီးတော့ auto increment primary key ထားမယ်သူ့မှာအတူမရှိရဘူးဒီ ID 1နှစ်ခါဖြစ်နေတာတော့1က2ရောက်ဖြစ်တယ်ဆိုတော့မရှိဘူး။အဲကြောင့်မို့အဲ့ဒါမှာကျွန်တော် qualify ရင်လွယ်တာ ID ဟုတ်ပြီ။ပြီးွားရင်ကျွန်တော်က username လို့ရတယ်။ username ဆိုတော့ဒီမှာလာ username လို့ရေးလိုက် user ID အနေနဲ့ username တေးပဲ or colon ။ပြီးတော့ username ကတော့သူကမောင်မောင်1နှစ်3လို့အော်4 5 6လို့အလိုမျိုးလာမှာ။အဲကြောင့်မို့ဘာခါပေးထားလိုက် variable character 2ကိုကျွန်တော်တို့ကအနည်းဆုံးအများဆုံး225လုံးထည့်နိုင်တယ်လို့ပြော။ဒီလောက်ပဲရှင်တယ်အဲ့ထက်ပိုဝင်လည်းလုံးမလုပ်ပါဘူး။လုံးမလုံးဆိုတာထဲလို့ပို့ထဲလည်းပါမပြောဘူးဒါပေမဲ့နှစ်နှစ်ငါပဲအများဆုံးပေးလိုက်မယ်
ဒီထက်များခြင်းကြောင့် tax ဆိုပါတော့ go on my tax ရေပြီးတော့ user name ပြီးရင်ကျွန်တော်ဖတ် come on what am I doing error password password or password dot ကလည်းဘာခါပဲ variable character 225ပဲနောက်ဆုံးတစ်ခုကဘာလဲကျွန်တော်တတ်မှတ်မယ်လို့ပြောခဲ့တာ sorry နောက်ဆုံးတစ်ခုက cd ပေါ့အဲ့တော့ cd ကိုတတ်မှတ်ပေးလိုက်ပါမှာလဲဟာ cid1 cd okay ပြန်ကြောcd ရလဲနည်းနည်းငါပဲ okay ပြန်ကြောစီလိုက်ဒါပဲ database တိစောက်တယ်ဆိုတာဘာရှိသွားလဲ database name ရှိပြီ table ရှိပြီအဲ့ table ထဲမှာကျွန်တော်က column 4ခုရှိရမှာ structure တွေ table တန်ဖိုးမထည့်လို့ဒီတိုင်း browse လုပ်လို့မရတန်ဖိုးထည့်ရင် browse လုပ်လို့ရပြီvibacola password 123 cd ရ hsibaw ထည့်တယ်ဆိုတော့ okay ဒီမှာ column တွေလည်းရတယ်ဟိုနောက်အဲ့တော့ဒီမိတ်ဆွေတော်ပေါ့ဆိုကျွန်တော်လက်တွေ့သွားပြီးတော့ဆက်ပြောကြမယ်ကျွန်တော်ဒီကောင်မလို့တော့ဖြစ်လိုက်လိုလဲလိုအောင်လိုရင်ပြဖွင့်အောင်အဲ့တော့ကျွန်တော် define schema ဆိုတာအဲ့ဒါပဲကျွန်တော်တည်ဆောက်မယ် database ရဲ့ name လို့မယ်ပြီးရင်သူ့ရဲ့ database ထဲမှာ database ရဲ့ version လို့မယ် version က1.3.5အစားဖြင့် database version ကိုကြောင်းနေလိမ့်မယ် database version ကြောင်းတာနဲ့ update ဖြစ်သွားပြီ update ဖြစ်တာနဲ့ကျွန်တော် database account table account တွေ database account တွေဖျက်ချမယ်ပြီးတော့ database bit တည်ဆောက်လိမ့်မယ်ဒါ database version ကြောင်းခြင်းပြန်တီမင်းနေကျွန်တော်တို့ဒီဆောက်ရမယ်ဆုံးသွားပြခဲ့ပြီပြန် column name တွေဒီဆောက်ရမယ် column ဘယ်နှခုထည့်မလဲဆိုတော့ဟောနောက်အဲ့တော့ create table table တခုတီဆောက်ခြင်းနဲ့ဟုတ်ပြီ database တီဆောက်တာဒါပြားကျွန်တော်က schema ဆိုတော့ပါဝင်မဲ့အချက်လက်တွေကိုပြောတာအဲ့တော့ table ဘယ်လိုတီ table တခုတီဆောက်ရမယ် table က table တီဆောက်ပြီးွားရင်ကျွန်တော်ကokay table တီဆောက်ပြီးွားရင်တော့မရောက်ပါဘူးအဲ့တော့ဒီဘက်မှာကျွန်တော်တို့ကဘာလုပ်ခဲ့ပြီလဲ database name တိစောက်မယ်ပြီးစောက်ရမယ်လို့ပြောတယ် database version လည်းကြီးညာရမယ်ပြောတယ် table တစ်ခုလည်းတိစောက်ရမယ်ပြောတယ် column name တွေလည်းတိစောက်ရမယ်ပြောတယ်ဒါပေမဲ့ android ရဲ့ပြဿနာတစ်ခုရှိတယ်မိတ်ဆွေတို့ကတခြားကုမ္ပဏီကနေထုတ်တယ် database ကိုသုံးရင်တော့ပြဿနာမရှိဘူးဒါပေမဲ့ android ရဲ့ sqlite database ကိုသုံးမယ်ဆိုရင်တော့ကျွန်တော်အဆုံးကပြနေတဲ့ UI user interface တွေပေါ့ဒီ action လို့အလုံးမလုံးဘူး action လို့အလုံးမလုံးကျွန်တော်ကတကယ်လက်တွေ့တွားရေးရမှာအဲ့ action လို့အလုံးမလုံး action ကတော့လွယ်တော့မယ်ဆိုလို့မြင်နေတိုင်းပဲလေဆုံးက action ကတော့လွယ်တယ် UI လေးနဲ့လိုက်ပြီးတော့ cloud လေးနှိပ်ပြီးတိဆောက်တော့အောင်မယ်ကျွန်တော်တို့ရဲ့ android မှာကျတော့မိတ်ဆွေလက်တွေ့ရေးချရမယ်ဒီတိုင်းတော့မရဘူးအဲ့တော့လက်တွေ့ရေးချတာက query တစ်ခုရေးရမယ်အဲ့ဒီ query သုံးပြီးတော့ database database တစ်ခုတိဆောက်အောင်မယ် sql statement တစ်ခုပေါ့ပြီးရင်အဲ့ဒီ database တိဆောက်မယ် query ကိုအသုံးပြုပြီးတော့database တိဆောက်အဲ့ဒါပြီးွားရင်query you not that တခြား query you execute လုပ်ပြီးတော့ database ရဲ့ tempo ရရတော့ဟိုမှာ insert လုပ်တာတော့ delete လုပ်တာတော့ update လုပ်တာတော့ဟုတ်ပြီနော်အဲဒီဒုတိယအဆင့်မှာကျတော့ကျွန်တော် query တစ်ခုရေးရမယ် MySQL statement တစ်ခုရေးရမယ်အဲ statement ကဘာလုပ်မှာလဲ database name ရဲ့ version ရဲ့ပြီးပြီးတော့ database တိဆောက်ပါ okay good ခုလောတဲ့ရှုပ်သွားမယ်များနေလို့နောက်ပိုင်းမယ်ဆိုရင်လက်တွေ့ video နောက်တင်ကားတာတွေကြည့်ပြီးွားရင်ရှေ့ကိုပြန်လာကြည့်နှစ်ခေါက်တော့ကြည့်တင်တယ်ဒါဆိုရင်တဘောပါသွားလိမ့်မယ်အခုဒီတစ်ခုရဲ့နှစ်ခေါက်မကြည့်နဲ့ဒီတစ်ခုကိုတစ်ခေါက်ကြည့်ပြီးရင်ဒီနောက်က tenganda database ဒီ sql line နဲ့ပတ်သက်တဲ့များအားလုံးကိုအစင်လိုက်ကြည့်ပါလား။အော်နောက်ပိုင်းဟာရည်နဲ့တွေ့ရမယ်ဆိုရေးရေးလေးမြင်လာမယ်တဖြည်းဖြည်းနဲ့များများမြင်လာမယ်ပြီးရင်နောက်တစ်ခေါက်ပြန်ကြည့်လိုက်ဒါဆိုအားလုံး okay ပါ။အဲ့တော့ defining schema schema ကိုဘယ်လိုတက်မှတ်မလဲဆိုတော့ကျွန်တော်က database name ရှိတယ် table name ရှိမယ် column name ရှိမယ်အဲ့တော့ကျွန်တော်တို့က database name ကို computer class လို့နာမည်ပေးလိုက်မယ်။အဝင်တော့ဒါကပါလဲ database name ပြော့computer class လို့နာမည်ပေးမယ်အဲရောက်မှမှကျွန်တော်တို့က table name လာမယ် table name ကဘာလဲ student table good database name လည်းရပြီ student name လည်းရအောင်ဟုတ် table name လည်းရပြီပြီးရင်ကျွန်တော်တို့က column တွေဖန်တီးတော့မယ် column ဘာတစ်ခုလဲကျွန်တော်လောလောဆယ် id ရယ် student name ရယ် student code ရယ် student cd ရယ်ဆိုပြီးတော့ column 3ခုကျွန်တော်ထည့်ပေးထားတယ်အဲဆိုလဲ column 3ခုနဲ့လောလောဒါတားတော့မေးစက်ကောလာ10ခုရှိလဲပြက်တာမရှိဘူး3ခုတစ်ခုပဲ2ခုပဲရှိလဲပြက်တာမရှိဘူးဗောနော် okay ကြောပြီးရင်ကျွန်တော်ကဘာလုပ်မလဲ database database ကိုတိစောက်ဖို့တော့ကျွန်တော်ကကုတ်ရေးပြီးတိစောက်အောင်လို့မေးဆွေကိုပြောခဲ့အဲ့တော့ဘာလဲ android db name android developer school sorry အဲ့ဒါမဟုတ်ဘဲနဲ့ဘာဖြစ်မလဲ computer class လို့ဒီနေရာမှာအစားထုတ်လိုက်မေးဆွေကအဲ့တော့ computer class ဆိုပြီးတော့ string name နဲ့ database string tempo တစ်ခုတိစောက်အဲ့လိုပဲ table အတွက်လဲကျွန်တော်က student ဆိုတဲ့ table ပေါ့ codomania ဆိုကျွန်တော်လဲလောက်တာတင်ငန်းတာလောက်တာအချိန်ချင်းဖြစ်နေတော့တစ်ခေါက်လောက်ခဲ့တစ်ခေါက်နာမည်မေးအဲ့တော့ဒီမှာ string table name တစ်ခုတည်ဆောက် database name တစ်ခုတည်ဆောက်ဒီကောင်အတွက်တော့ဒါဖန်တီးဖို့အတွက်ကျွန်တော်ကဒါယာယီပေါ့ဒါကျွန်တော်တို့က architecture ပေါ့ဘယ်လိုပြောမလဲ mechanism architecture တို့မဟုတ် database design ပေါ့ဒါ design ဆွဲထားတာတကယ်ကိုရေးဖို့ဒီမှာကျူးသားပြရနော်အဲ့တော့ database name ရှိမယ် table name ရှိမယ်ပြီးရင်ကျွန်တော်ပါရတယ်အဲ့မှာ column name တွေရှိမယ် string ttdi အဲ့မှာလာပြီးတော့ string student name string student code စသဖြင့်အားလုံးရှိလိမ့်မယ်
ကိုလိုင်းနေပြီးရင် history အားလုံးကြောင့်ဟာ public static file လို့လုပ်ထားလိုက်ဘာကြောင့်လဲဖိတ်နံပါတ်ကြီးအပြောင်းလဲခြင်းရှိမှာပေါ့အတေ constant value တွေဖြစ် constant value ဖြစ်နေမှာအဲကြောင့်လို့အတေလုပ်ထားလိုက်တာအဲ့တော့ဒီဘောပေါ့မယ်လို့ထင်တာပဲကျွန်တော်မိတ်ဆွေတို့နော် database name လဲကျွန်တော်တို့မှာတိစောက် idea တွေဖန်တီးရဒီ database name ရဲ့ table name ရဲ့အဲဒါငါတို့က column 4ခုရခြင်းလဲဆိုပြီး idea ဖန်တီးရဒီမှာကျတော့ database တွေအတွက်ကျွန်တော် string file တစ်ခုတိစောက်တယ်ပြီးရင် query လမ်းဖမ်းတော့မှာကျွန်တော်တို့က okay good အဲ့တော့ query လမ်းဖမ်းတော့ဒါdatabase schema ကို define လုပ်တာအဲ့တော့ database query ဘယ်လိုဖမ်းမလဲ database query ဖမ်းတဲ့အခါကျရင် message တွေ့ထားမှာexecute query ဆိုပြီးတော့ sql statement ကို diary ဒီမှာလာမထည့်ဖို့လိုတယ်အဲ့ဒါဘယ်လိုဖြစ်တယ်လဲဆိုတချို့ကတခြား platform တွေကလာလို့ဖြစ်တတ်တယ်တခြားဘာသာရပ်တွေကပေါ့အခုမှကျွန်တော်တို့လိုမျိုးတွေကျွန်တော်တို့မျိုးတွေကဘယ်လိုဖြစ်တယ်လဲဆိုတော့ပြဿနာကဘာလဲဆိုတော့ဒီမှာ database ကို diary ရေးချတာဘလိုဒီ account နဲ့လာပုံညာဒီ database ကို diary ရေးချတာကဘလိုရေးချလဲဆိုတော့ကျွန်တော်ပြမယ်အာကျွန်တော် SQL တခုတော့ဥမာပေါ့ PHP ပေါ့ PHP ဘာလဲရမှာဆိုတိုင်းရေးတယ်ဗျာကျွန်တော်ကအာ dollar sign query on query x equal to my sql underscore query on query ဆိုပြီးတော့ query ဖမ်းတာ language ကိုကျွန်တော် PHP လို့ပြောင်းလိုက်အတူကျွန်တော်ဟိုဒေတာစလုံးလာလေးဗျာအဲ့ query ဖမ်းပြီဆိုရင်ဒီမှာ sql statement ထည့်ရတယ်ကျွန်တော်ကဆိုကြပါဆို CREAD create DBIN table ပြင်ဘာလို့ table တိစောက်မှာလဲ table name ကိုပြီးမှာ of come student table ဆို stud and student underscore come underscore DBIN table เนาะအဲ့ table ထဲမှာကျွန်တော်ဘာတွေပါမလဲပါမယ့်ချက်တွေလာရေးပြရမှာဒီမှာကျွန်တော်ဘာတွေပါမလဲဆိုတော့ဒီမှာလာရေးမယ်နံပါတ်1ကဘာလဲအာကျွန်တော်ကထဲမှာ ID fee ရယ် stud and student name ရယ် stud and student code ရယ်student code ရဲ့ပြင် stud ရဲ့ student cid ရဲ့ cd ရဲ့အဲ့တော့ကျွန်တော်စလုံးလေးတေးချလိုက်တော့မိတ်ဆွေအမြင်တအောင်လို့ပြောပြောဒီမှာဒါဆိုရင်မြင်တာပါရနော်အဲ့ဒီ၄ချက်ပါမယ်လို့ပြောတယ်အဲ့၄ချက်ကျွန်တော်တို့ကတန်ဖိုးတွေကတခါတည်းပြောရတယ် id ကဘာလုံးပါလဲ id pr primary key ဆိုရင် pri mary primary mary primary key a auto a u t o auto i n c r e m e d increment ပြောကြတာခါလေးကျွန်တော်စုံပေါ်မှရမှာပြည့်နာမရှိဘူးကျွန်တော်စုံကတိစောက်ခဲ့တော့မပါလောက်ခဲ့လဲအခု database ကိုကျွန်တော်ပြန်သွားကြည့်ကြည့်မယ်စုံကတိစောက်ခဲ့တော့ဒီ id ဆိုရင်ကျွန်တော် structure မှာကျွန်တော် structure မှာတစ်ချက်လာကြည့်မယ်ဆိုရင်ဒီပဲ structure မှာတစ်ချက်ကြည့်မယ်ဆို id ကိုကျွန်တော်ကဘာပေးခဲ့လဲ auto increment ရယ်ပြီးတော့မှလာပြီး primary key ပေးခဲ့တယ်ဒီမှာprimary key လို့ကျွန်တော်ပေးခဲ့တာရှိရနော်အဲ့တော့ကျွန်တော်ကလက်တွေ့ကုန်နဲ့ရေးချတာ primary key ကို auto increment လို့အဲ့လိုပဲ student name ရပါဖြစ်ရမယ်ကျွန်တော်ဆုံးမတိစောက်ခဲ့တာမိတ်ဆွေတို့ပြခဲ့ varchar225 အများဆုံးဆိုတော့225လို့တတ်မှတ်တယ်မလား cd ကလည်းအဲ့လိုပါပဲသူကလည်း varchar ပဲ225ပဲဒီလိုရေးရတာဗျာပြောချင်တာ sql statement တွေအမှန် android မှာတော့ဒီလိုရေးခြင်းကျွန်တော်တို့မရှိတော့ဘူးမရှိဘဲနဲ့ဒီလိုမရေးဘူးကျွန်တော်က execute query ကို query tdat string file လို့ပြီးကြမှာအဲ့ကိုအဲ့ execute query method ထဲမှာလာထည့်ပေးမယ်ခဏကလက်တွေ့တွေ့ရမယ်လောလောဆယ်မလို့ရအောင်ဆိုတာပဲပြောပြတာ define class to query တဲ့ hello method တိစောက်ပြီးတော့ class တစ်ခုတိစောက်ပြီးသူဖြစ်စေ class ကိုဒီမှာ method ဖြစ်ရမှာ define method to query hello ဒီမှာ query method တိစောက်ပြီးမှ query string ဆိုပြီးတော့ string ကရေးခဲ့တဲ့ဒီလို statement တစ်ခုကို string တစ်ခုအနေနဲ့ထားလိုက်ပြီး a statement ကိုဒီထဲ query ရဲ့ sql statement နဲ့လာထည့်ပေးလိုက်ဒါဆိုရင် database တိစောက်ပြီးပြီလောလောဆယ်တဘောတိတ်မပေါက်သေးဘူးကျွန်တော်ရှင်းပြခဲ့တယ်ကောင်းကောင်းမှတ်ထားပါလက်တွေ့ကြရင်မိတ်ဆွေတို့တဘောပေါက်လာမယ်လက်တွေ့အပြင်မိတ်ဆွေတို့နောက်ကြရင်လည်းပါလေနောက်ခေါက်ပြန်ကြည့်ရတာတဘောပေါက်လာမယ်အဲ့တော့ SQLite Open Hyper Class က database ဆက်ဆက်ဖွင့်ခြင်းမှာတိစောက်တယ်တိစောက်ပြီးတော့ဟို database ဆက်ဆက်ဖွင့်ခြင်းမှာအလုံးလုံးတယ်ဟုတ်ပြီနော်အလုံးလုံးတဲ့အတွက် database တိစောက်ရမလားလို့ကြည့်တယ်ကြည့်တော့ကျတော့အရင် database အဟောင်းရှိရင်ဆိုမတိစောက်ဘူးမရှိဘူးဆိုရင်တိစောက်ပေးတယ်ပေါ့အဲ့တော့အဟောင်းရှိရင်ဆိုမတိစောက်ဆိုမိတ်ဆွေတို့အထင်မကြီးဟိုစိတ်မပြတ်သွားပါနဲ့ on update ဆိုတဲ့အခြေအနေမှာတော့တိစောက်ပေးတယ် on update ကဘယ်လိုဖြစ်မှာလဲ column တန်ဖိုးတွေပြောင်းလာတော့database မှာရှိတဲ့ column table ထဲမှာရှိတဲ့ column တန်ဖိုးပြောင်းလာတော့ဒါမှမဟုတ်ရင် database version ပြောင်းလာတော့ဒီအချိန်ကျရင် on update ကိုခေါ်တယ် update ဆိုရင်တော့ database update ပြန်တည်ဆောက်ပေးတယ်ဒါမှမဟုတ်ကျွန်တော်ကကျွန်တော်တို့ SQL open hyper ကစပြီးတော့ database ကိုစဖွင့်ပြီဆိုတာနဲ့ database account ရှိတာမရှိဘူးလားစစ်စစ်လဲကျွန်တော်တို့နာမည်ပေးရတဲ့ database ပေါ့ရှိရဆိုရင်မတည်ဆောက်ဘူးမရှိဘူးဆိုရင်တည်ဆောက်ပေးတယ်ပြီးတော့အဲ့တော့ဟဲ့ကျွန်တော်တို့ဒီ code ကိုတစ်ချက်ကြည့်မယ် area ဆိုတော့ကျွန်တော် android developer school ဆိုတဲ့ class တစ်ခုရှိတယ်။ class က instance လုပ်ထားတဲ့ဘာကိုလဲ sqlite open helper ကိုကျွန်တော် instance implement နှစ်ခုရောပြောနေတယ်။ဘာကြောင့်ရောပြောနေလဲဆိုတော့ကျွန်တော်စိတ်ထဲမှာရောနေလို့ခဏလက်တွေ့လုပ်ရင်ဘယ်တစ်ခုမှန်လဲကျွန်တော်ကြည့်ကြမှာဟုတ်ပြီနော်။အဲ့တော့ extra လုပ်တယ်လို့ပဲလောဆယ်တော့ထားပြီးတော့ကြည့်မယ်။အဆုံးတော့ခေါက်က implement လုပ်တယ်လို့ပြောထားပြီးကြည့်ခဲ့တယ်။ good ။အဲ့တော့
areas sure class ka SQLite Overhaver class ko extend out thar hai. That's why jo SQLite Overhaver class hai implement phir maava. အဲ့ဒီအဲ့အင်ပလီမန့်မက်သတ်တွေကျွန်တော်တို့ထည့်ရတယ်ဒီနှစ်ခုကအဲ့အင်ပလီမန့်မက်သတ်တွေအဲ့ဒီအဲ့အင်ပလီမန့်မက်သတ်နှစ်ခုကအွန်ခရိတ်နဲ့အွန်အက်ဒီကိုမိတ်ဆွေတို့တွေ့ရမယ်အဲ့တော့တေချာပါပြီအဲ့အင်ပလီမန့်မက်သတ်ရှိရဆိုကြတာဟဲ့ဒီမှာ extend ဖြစ်လို့မရဘူးအင်ပလီမန့်မက်သတ်နှစ်ခုဖြစ်တယ်အွန်ခရိတ်နဲ့အွန်အက်ရစ်ဆိုတဲ့ဘတ်တန်နှစ်ခုကိုမဖြစ်မနေအသုံးပြုခဲ့ရတယ်ဟုတ်ပြီအွန်ခရိတ်နဲ့အွန်အက်ရစ်မက်သတ်တွေကဘာလို့လုပ်တာလဲအွန်ခရိတ်ကကြတော့ကျွန်တော်တို့ရဲ့တေဘယ်ကိုတည်ဆောက်ဖို့အတွက်အသုံးပြုတယ်အွန်အက်ရစ်ကကြတော့ဒီတာဘေးဗာရှင်အပြောင်းအလဲရှိရင်ဖြစ်စေဒီတာဘေးဖြစ်စေမဟုတ်ဒီတာဘေးဗာရှ
download ရှိတယ်ဒီဘက် download ရှိရတဲ့ database ကို update လုပ်ပေးရမယ်အဲ့လို update လုပ်တိုင်းမှာ on create method ကိုခေါ် on update method ကိုခေါ်ပေးပါမယ်နောက်မှနဲ့တူက sql open helper ပွင့်လာတဲ့ on create method ကပဲအလုပ်လုပ်တယ်constructor နဲ့ on create ပေါ့ဗျာဒီ constructor ကတော့ကျွန်တော်ထည့်ပြောမနေ constructor ကတော့ class ကိုစခေါ်တာနဲ့ instance ရေးလောက်တာနဲ့စအလုပ်လုပ်တာပဲနော် okay တဘောပေါ့ကျွန်တော်တို့ဆက်မယ် constructor ကမိတ်ဆွေတို့တစ်ချက်ကြည့်ချင်းအဲဒီမှာကျွန်တော် constructor မှာတခါတဲ့ demo လမ်းပေးရတယ် sql open helper class ကို implement လုပ်ပြီးဆိုရင်လည်းကျွန်တော်တို့ constructor တစ်ခုတည်ဆောက်ပြီးတော့ context တစ်ခုယူတယ် helper class ကလမ်းပို့ပေးမယ် context ပါ helper class ဆိုတာလက်တွေ့ချက်မှာတွေ့ရလိမ့်မယ်ပြီးရင် super class ဖြစ်တဲ့super implement နဲ့ module ကနေ extend နဲ့ထာလာကရမလက်တွေ့တွေ့ရမယ် super class ဖြစ်တဲ့ sql open helper ကိုတမူးလေးခုလမ်းပေးရနံပါတ်1က context နံပါတ်2က database name နံပါတ်3က database factory name နံပါတ်4ကတော့ database version အဲ့နံပါတ်1ကဘာကိုပြောရလဲကျွန်တော်တို့ context လမ်းပေးရတယ် context ကိုအသုံးပြုပြီးမှ database တည်ဆောက်ဖို့လူကြံနေမယ်ဘယ်သူကလဲ sql helper super brew ခေါ်တာလဲကျွန်တော်တို့ sql open helper ကိုခေါ်နေတာ super ခေါ်ပြီးတော့ဘာလမ်းပေးတာအောင် context နံပါတ်1လမ်းပေးတယ် context ကတော့ application context ဖြစ်တယ်ဘာကလပ်ကမေးမေးအက်တီဗီတီကိုအင်စတန်လုပ်ထားတဲ့ class ကနေရမှာ DB name ကတော့ဘယ်ရရမှာလဲကျွန်တော်ပုံမှန်တိဆောက်နေမယ် string value နဲ့အဲ့ဒီ DB name ကိုသုံးရမယ်ဒီ name ဆိုတာဘယ်သူအတွက်လဲဆိုတော့ factory ပေါ့ကျွန်တော်က SQLite ကိုသုံးလဲဆိုရင်တော့ Android က support ပေးတဲ့ SQLite တုံးလို့ factory name မလိုဘူးအမှတခြား company တို့မျိုးတခြားတနေရာနေပြီးတော့ကိုယ့်ဘက်ကိုတိဆောက်ထားတာဖြစ်ဖြစ် database ကိုသုံးတော့မယ်ဆိုရင်တော့ဒီမှာကျွန်တော် factory name ပါရမယ်ပြီးရင် DB version ဆိုပြီး database version ပါရမယ်ကျွန်တော်ဆုံးမပြောခဲ့လို့ပဲ database version ပြောင်းလဲခြင်းဟာupdate လုပ်ခြင်းပဲ okay ကြည့်တော့ဒါတော့ပေါ့ပါသွားတယ်နောက်ဆင်သွားမယ်ကျွန်တော်က sqlite database okay good sqlite database ဆိုတော့မင်းတို့ဘာလို့ရမလဲဆိုတော့ဟာမှကျွန်တော်တိဆောက်ပြီးွားတာ ਨੇ မတိဆောက်ရရင်တိဆောက်ပေးမယ်တိဆောက်ပြီးွားရင်တိဆောက်ပြီးွားတော့အသုံးပြုမယ်လို့ဆုံးမပြောခဲ့တဲ့ဟာပါပဲအခုဒီ class ကတော့ဆုံးမအတိုင်းပဲဒီကောင်ကလည်းတွေ့ပြီနော်ဆုံးမအတိုင်းပဲဒါပေမဲ့ထူးခြားလာတဲ့ခုကျွန်တော်ပြမယ်အဲ့ဒီ class ကိုကျွန်တော် ads ကို extend လုပ်လိုက်မယ်ကျွန်တော် another class တစ်ခုကဟုတ်ပြီနော်နည်းနည်း tricky step ကြလာပြီAds ကို create an object of ads ဆို ads ကို sorry ads ရဲ့ object ကိုကျွန်တော်လမ်းတိဆောက်တော့မယ်ဟုတ်ပြီနော်ဘယ်ရန်တခြား class ကနေပေါ့ဟုတ်ပြီဒီလိုလမ်းတိဆောက်လိုက်မယ်ကျွန်တော် ads ကနေပြီးတော့လမ်းတိဆောက်တဲ့ object က ads. အဲ့ဒီ ads လမ်းတိဆောက်လိုက်လို့ရလာတဲ့ object ကမှာဆိုကြပါစို့ ads object ပေါ့အဲ့ဒီ object ကမှာကျွန်တော် get right event database ကိုလမ်းယူတော့မယ် get right event database ကိုဘာကြောင့်ယူလို့ရလဲဆိုတော့ ads က sql open helper ကို extend လုပ်ထားလို့အဲ့တော့ garlandimate database ကကျွန်တော်တို့ကို database object sqlite database object တစ်ခုပေးလိုက်မယ်ဟဲ့လို sqlite database object တစ်ခုပေးမယ်အဲ့ဒီ sqlite database object ကိုအသုံးပြုပြီးတော့ကျွန်တော်က statement တွေဖြစ်တဲ့ create တို့ delete တို့ update တို့ query တို့အတွက် sql statement တွေကျွန်တော်အသုံးပြုပြီးတော့ database ကို handling လုပ်လို့ရလိမ့်မယ်အာဒါကတော့ execute sql တို့အာဒီမှာခဏခဏ message လေးလာမှာအများကြီးပါ execute sql ဆိုတာ table တိဆောက်တာတို့ table ဖြတ်တာတို့ဒီအတွက်ကျွန်တော်တို့သုံးတဲ့ကဲမက်သတ် database sql မက်သတ်ပေါ့ဗျာနော် sql မက်သတ်မဟုတ် java မက်သတ်ဒါမှမဟုတ်ဟို statement ကကျွန်တော် sql statement နဲ့အဲ့တော့ multiple statement separate by semicolon are not support ကျွန်တော်က statement တစ်ခုပဲသုံးလို့ရမယ်နှစ်ခုသုံးလို့မရဘူးတပြိုင်နဲ့အဲ့လို comma လေးကြီးခံပြီးတော့ခြားပါတယ်ဒီလိုနှစ်ခုသုံးလို့မရဘူး invalid sql statement through sql exception ကျွန်တော်တို့တုံးခဲ့တဲ့ sql statement မှာတမိုးတစ်ခုခုမှာခဲ့ပြီဆိုတာ ਨੇ x ဝယ် exception ကို through လုပ်ပေးလိမ့်မယ်ဒီချက်ကတအားကောင်းပါတယ် debugging အတွက်ကျွန်တော်လည်းလုပ်လို့အမှားပါရင်အဲ့ကနေပြီးတော့ sqlite exception ကနေတော့ကြည့်ပြီးတော့အမှားကိုပြင်ရမှာ
Okay, let the mobile menu only mare. Secure the EDS kind of your external video. EDS a object good disorder, video EDS a Ojagama, SQLite good EDS car, implement load hard at the John General Balo Line, care about the DW to DW line with highlight. Okay. Not say study after. Okay, Joe Sarame, Savage Road, not in Yamak Naya Lime. Javi or Tingala, Soda Lime, not Tingala Major, let me Salo Jame. A Tidoga, Tigu Dolame, being Joga, function after Nagame.